အနစ်ပြောက်ကုသိုလ်မဖြစ်စေနဲ့ဆိုတဲ့ကောင်းစနဲ့ဟောပါမယ်ကုသိုလ်တွေလောက်ကြတော့လဲပဲကိုကုသိုလ်တွေဟာအနစ်သာရရှိရလားဆိုတာကိုစမ်းစစ်ဖို့တော့မိနေကြတယ်ကုသိုလ်တွေရဲ့အနစ်ကတော့ကိုလုပ်တဲ့ကုသိုလ်ဟာသီလကုသိုလ်လားတမာတိကုသိုလ်လားပညာကုသိုလ်လားတရားတစ်ခုခုဖြစ်ရမယ်သို့မဟုတ်ဒါနာကုသိုလ်လားသီလကုသိုလ်လားဘာဝနာကုသိုလ်လားတစ်ခုခုဖြစ်နေရမယ်ဒါနဆိုရင်လည်းပဲနိဗ္ဗာန်ကိုအထောက်ပံ့ပေးမဲ့ဝတ္တနေတိတဝိနည်းရှင်တဲ့ကုသိုလ်မျိုးမဖြစ်စေဘဲနဲ့ဝိဝတ္တနေတိတဝတ်ကင်းခြင်းနဲ့ရှင်တဲ့ဒါနမျိုးဖြစ်ရမယ်။မမြဲခြင်းကိုဆင်ခြင်ပြီးတော့အရာရာမမြဲမှုပေါ်မှာဉာဏ်တက်ရောက်ပြီးတော့လှူတဲ့အလူကိုလည်းဝတ်ပြတ်ခြင်းကိုဒါလည်းရည်ဝဲချက်ထားပြီးတော့လှူတဲ့အခါကိုယ်တိုင်ကလည်းမမြဲခြင်းကိုမြင်တဲ့ဉာဏ်ဖြင့်လှူတဲ့အခါအနည်းရှိတဲ့ဒါနဖြစ်သွားမယ်။သီလစောင့်တည်တဲ့အခါမှာလည်းဒီအတိုင်းပဲကျောင်းဆင်းဥပုပ်လိုမျိုးကျောင်းမှာတော့သီလယူလိုက်ပြင်မဲ့ကျောင်းဆင်းသွားတော့သီလပါမသွားသလိုမျိုးမဟုတ်ပဲဒီသီလဟာနိဗ္ဗာန်ရောက်တည်အထိအထောက်ပံ့ဖြစ်တဲ့သီလဖြစ်ရမယ်။လုံစွာစောင့်မယ်။ဒီ၈ပါးသီလကိုတပါးမှအကျိုးမခံဘူးလို့သေသေးချာချာလေးလေးနက်နက်စောင့်တည်လိုက်တဲ့အခါမှသာလင်အနည်းရှိတဲ့သီလဖြစ်မယ်။နိဗ္ဗာန်ကိုရည်မှန်းတာလဲမှန်တယ်သီလစောင့်တည်ပြီးတဲ့အခါကြပြန်တော့လဲမမြဲခြင်းကိုဆင်ခြင်းလျက်တရားဘာဝနာပွားများရင်ဖြစ်တာနေတယ်ဒါဆိုသီလကအနစ်ရှိတဲ့သီလဘာဝနာတရားလဲဒီတိုင်းပဲထိုင်ယုံထိုင်နေတာမဟုတ်ပဲထိုင်တဲ့မိနစ်တိုင်းဟာအကျိုးရှိတဲ့မိနစ်ဖြစ်နေတယ်စိတ်တွေလွင့်နေတာမျိုးမဟုတ်ပဲတနာရီထိုင်ရင်တနာရီလုံးမှာသူ့ရဲ့ဝင်သက်ထွက်သက်အားလုံးကိုမိနေတယ်တနာရီလုံးသမารီရနေတယ်ပြန့်သွားတဲ့စိတ်ဟာခဏတာပဲပြန့်သွားပြီးတော့သူ့ရဲ့အမှတ်ဟာဖြစ်ပေါ်လာတဲ့ယုတ်တရားနံတရားတို့ကိုလွတ်မသွားစေလောက်အောင်သမารီရလည်းကောင်းတယ်အမှတ်လည်းစိတ်တယ်ဒါဆိုရင်သူ့တဏှာယူထိုင်ခြင်းဟာအနစ်သာရနဲ့ပြည့်စုံတယ်10မိနစ်လောက်တရားသိလိုက်ပြီးကျန်တဲ့မိနစ်50လောက်အတွေးတွေနဲ့လွင့်နေတာမျိုးမဟုတ်ဘူးတဏှာယူလုံးမှာဖြစ်ပေါ်သောဝင်သက်ထွက်သက်အားလုံးကိုမိပြီးတော့အဲ့ဒီဝင်သက်ထွက်သက်အားလုံးရဲ့မမြဲခြင်းကိုမြင်နေသောတရားဘာဝနာအမူအရာအားလုံးမှာကိုယ့်ရဲ့အမူအရာတိုင်းကိုမမြဲခြင်းမြင်ပြီးတော့တစ်ချက်မှလွတ်မသွားသောတရားဘာဝနာအဲ့ဒီလိုတရားဘာဝနာမျိုးကတော့အနစ်ပါတဲ့တရားဘာဝနာပဲဒီလိုဆိုတော့အနစ်ရှိတဲ့ကုသိုလ်ဖြစ်အောင်ကြိုးစားရမှာလှုပ်လှတာလှုပ်ကြပေမဲ့လို့အနစ်တရားပျောက်ပြီးတော့အကာရင်များနေတယ်အလိုဒန်းတွေမှာအနစ်သာရရှိမဲ့အမြဲခြင်းဆင်းရဲခြင်းအဆိုးမရခြင်းတို့ကိုဆင်ခြင်ရမယ့်အပိုင်းကနည်းပါးနေပြီးတော့ပကာသနာတွေဂုံတွေအပျော်တွေကများနေတဲ့အခါအနစ်ပြောက်တဲ့ကုသိုလ်ဖြစ်သွားတယ်။သီလစောင့်တည်တာလည်းဒီအတိုင်းပဲ။ကြောင်းစင်ဥပုလောင်မျိုးနဲ့တင်းတင်းနေတာမျိုးကတော့အနစ်ပြောက်သွားတဲ့ကုသိုလ်မျိုးဖြစ်တယ်။ဘာဝနာပွားများတာလည်းဒီအတိုင်းပဲ။လူအမြင်ကောင်းရုံလောက်ပဲရှိပြီးတော့ရင်ထဲမှာတရားကတကယ်မကိန်းဘူး။တကယ်မမြင်ဘူး။ပြီးတော့တမာရီကလည်းတကယ်မရဘူးဆိုရင်တော့လှုပ်လှတာလှုပ်နေပေမဲ့အနှစ်ပြောက်တဲ့ကုသိုလ်တွေဖြစ်နေမယ်။အကာရီနဲ့ရံပြီးတော့ဒီတရားဘာဝနာပွားများချိန်မှာတော့ကိုယ့်ရဲ့ကိလေသာကိုမချိုးနှိမ်ဘဲနဲ့လောဘကြီးမြဲကြီးသီလကိုချိုးဖောက်မြဲချိုးဖောက်နေခြင်းတလို့နေဆိုတဲ့အပိုင်းတွေကတော့အနှစ်ပြောက်တဲ့ကုသိုလ်ဒါကြောင့်အနှစ်ပြောက်ကုသိုလ်မဖြစ်စေပါနဲ့လို့သတိပေးခြင်းဖြစ်ပါတယ်။တရားနာသူအပေါင်းသူတော်ကောင်းတို့သည်အနှစ်ရှိတဲ့ကုသိုလ်တွေကိုလုံနိုင်ကြကုန်၍နှစ်သက်ကိုကြိုနိုင်ကမင်္ဂလာတွေနဲ့ပြည့်စုံကြသူများဖြစ်ကြပါစေအားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ